တူရဲ့ရုပ်စင်ကချောလာတယ်တော့အရင်မှမနေနဲ့ကွယ်မြို့ကိုသာမခေါ်မယ်သမီးစားစကားမပြောနဲ့တော်သူများပါထင်နေယူသားစွာလူတရားကိုအများကြီးသိတယ်ဘောစိတ်ကောင်းနေပေါင်းတောင်းမှမယ်ခင်တူရဲ့ဘေးရွာမှာနေတာကိုသိချင်လာပါတယ်တို့များတို့ရွာမှာခွေချိန်ညနေဆောင်လေးမယ်အပေါင်းတင်နေရခက်လာတယ်ထုံးစံမှာရွာမှာခွေဟိုရှိရခင်တူရဲ့ရုပ်စင်ကချောလာတယ်